အားလုံးပဲမင်္ဂလာပါ Touch City ဖြစ် channel နဲ့ပြန်လည်ကြိုဆိုပါရစေကျွန်တော်ဒီတစ်ခါမျှဝေပေးချင်တာတော့ကျွန်တော်ဒီ AI ကိုအသုံးပြုပြီးတော့ကျွန်တော်ရဲ့ဓာတ်ပုံတွေကိုကျွန်တော်တို့ဒီနောက်ခံပေါ့နော်နောက်ခံတွေမှာတစ်ပင်ပုံနေဆိုလို့ရှိရင်အဲ့လိုမျိုးကိုပုံနဲ့တူနေအောင်ဘယ်လိုလုပ်ရမလဲဆိုတာဟဲ့လေးကိုကျွန်တော်ပြပေးသွားမှာဖြစ်ပါတယ်เนาะဒါဆိုလို့ရှိရင်တော့ပထမအဆုံးအနေနဲ့ကျွန်တော်ဒီ Play Store ထဲမှာသွားပြီးတော့ download သွားဆွဲရအောင် Play Store ထဲကိုဝင်လိုက်ပါ通常တိုင်းကျွန်တော်ဒီအပေါ်နာလေးရာဒီ search button လေးမှာကျွန်တော်တို့ဒီသူရဲ့ application ဖြစ်တဲ့ဒီ ILU Illusion Diffusion AI ဆိုတဲ့ဟာလေးပေါ့နော်အဲ့ဒါလေးကိုရိုက်ချလိုက်ပါโอเคဒီမှာဆိုလို့ရှိရင်အများကြီးရှိတယ်ပေါ့နော်ကျွန်တော်ဒီသူ့ရဲ့ software တွေအဲ့ဒီထဲမှာမှကျွန်တော်ကပဲဟာနဲ့မိတ်ဆက်ပေးမလဲဆိုလို့ရှိရင်เนาะကျွန်တော်ဒီအားလေးပေါ့နော်ဒီဟာလေးနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်အဲ့ဒါလေးကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်အခုကတော့ install လုပ်ပြီးသားပေါ့နော် install မလုပ်ရသေးလို့ရှိရင်တော့ install ရင်လုပ်လိုက်ပါအဲ့ဒါကကျွန်တော်ဒီ software က48လောက်ရှိရတော့ MB ကနည်းနည်းကြာပါလိမ့်မယ်အဲ့ဒါခဏဆောင်ပြီးတော့ install လုပ်လိုက်ပါပြီးရဆိုလို့ရှိရင်တော့ကျွန်တော်တို့ကို install လုပ်ပြီးသားဖြစ်တဲ့ဒီဟာလေးပေါ့နော်ဒီဟာလေးပဲဖြစ်ပါတယ်အဲ့ဒါလေးကိုတစ်ချက်ဝင်လိုက်ပါတခုပြောချင်တာဒီ software လေးကကျွန်တော်ကြုံရတယ်နည်းနည်းတက်တယ်เนาะအဲ့ဒါလေးကိုကြုံရတက်ပြီဆိုလို့ရှိရင်เนาะသူ့ရပေါ်နာလေးကအမှတ်ချက်လေးနဲ့ပြင်ပိတ်ချပေးလိုက်ပါเนาะဒီလိုပေါ်လာပြီဆိုလို့ရှိရင်เนาะကျွန်တော်ဒီနားလေးကမြားလေးကိုတစ်ချက်နှိပ်ပေးလိုက်ပါโอเคဒီမှာဆိုလို့ရှိရင်เนาะကျွန်တော်တို့ဒီသွားနေတော့မှာဒီအပေါ်နားလေးမှာပေါ့เนาะဒီအပေါ်နားလေးမှာဒါလေးကသွားနေပါလိမ့်မယ်အဲ့ဒါကိုသွားပြီးလို့ရှိရင်သူကဒီမှာnext ဆိုတာလေးပေါ်လာပါလိမ့်မယ်เนาะဒါဟာလေးအဲ့ဒါလေးကိုတစ်ချက်နှိပ်ပေးပါပြီးတော့ခုလည်းပေါ်နာလေးမှာသွားနေပါတယ် next ဆိုတာလေးပေါ်ပြီးဆိုရင်တစ်ချက်ပြန်နှိပ်ပေးလိုက်ပါโอเคဒါဆိုလို့ရှိရင် star ပေါ့เนาะ star ကိုတစ်ချက်ပြန်နှိပ်ပေးလိုက်ပါအခုလိုမျိုးကြုံရတက်လာရဆိုလို့ရှိရင်เนาะဒီအပေါ်နာလေးကအမှားချက်လေးနဲ့ပေါ့เนาะဒီအမှားချက်လေးနဲ့အဲ့ဒါလေးကိုပြန်ပြီးထွက်ပေးလိုက်ပါပေးလိုက်ပေါ့เนาะဝယ်တော့မှဆိုလို့ရှိရင်လည်းကြုံရတက်လာတယ်ဒီမှာသိမမြင်ရဘူးเนาะသူ့ရဲ့မှတ်ချက်လေးကအဲ့ဒါလေးနဲ့ပေးလိုက်ပါပြီးတော့ကျွန်တော်တို့ကဘယ်သွားမလဲဆိုလို့ရှိရင်ဒီဟာလေးပေါ့နော်ကျွန်တော်ဒီဟာလေးနဲ့အရင်လုပ်မှာဖြစ်ပါတယ်အဲ့ဒါလေးကိုတစ်ချက်ဝင်လိုက်ပါပြီးတော့ကျွန်တော်တို့ဒီနေရာလေး let's start ဆိုတဲ့ဟာလေးကိုနော် let's start ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ပါပြီးတော့ကျွန်တော်တို့ကအခုဒီဟာလေးနဲ့အရင်လုပ်မယ်ပေါ့နော်ဒါနဲ့ပဲလုပ်သွားမှာဖြစ်ပါတယ်အဲ့ဒါလေးကိုတစ်ချက်ဝင်လိုက်ပါကျွန်တော်နည်းနည်းများတယ်เนาะအဲ့ဒါလေးကိုစုံဆိုင်ပြီးတော့ပေးလိုက်ပါเนาะโอเคဒီမှာဆိုလို့ရှိရင်เนาะကျွန်တော်ဒီနှစ်ခုရှိတယ်ပေါ့เนาะ gallery နဲ့ camera ရှိတယ်ကျွန်တော်တို့အခုကိုယ့်ရဲ့ပုံကိုရိုက်ပြီးတော့အခုချက်ချင်းလုပ်လို့ရတယ်လို့ကျွန်တော်ဖုန်းထဲမှာရှိပြီးသားကိုယ့်ရဲ့လက်ပုံတွေကိုသုံးပြီးလုပ်လို့ရတယ်ပေါ့เนาะအခုကကြတော့ကျွန်တော်ကဖုန်းထဲမှာရှိပြီးသားသုံးမှာဖြစ်တဲ့အတွက် gallery ကိုသွားပါမယ် gallery ကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်ကိုကြိုက်တဲ့တပုံရွေးလိုက်ပါเนาะကျွန်တော်ဒီတပုံကိုရွေးလိုက်မယ်ပြီးတော့ကျွန်တော်ဒီဟာလေးတွေပေါ့เนาะဒီအကွက်လေးတွေကကျွန်တော်ဗာလဲဆိုလို့ရှိရင်เนาะကျွန်တော်ဒီနောက်ခံလေးတွေပေါ့เนาะအဲ့ဒါအများကြီးရှိပါတယ်ဒီမှာ sorry အများကြီးရှိရပေါ့เนาะဒီလိုမျိုးအများကြီးရှိရအဲ့ဒီထဲမှာကိုကြိုက်တဲ့ပုံရွေးလို့ရတယ်ပေါ့เนาะဒီလိုမျိုးကိုကြိုက်တဲ့ပုံရွေးလို့ရပါတယ်အများကြီးရှိရတဲ့ထဲမှာကျွန်တော်တို့ကြိုက်တဲ့ပုံလေးပေါ့เนาะကျွန်တော်ဒီဟာလေးကိုရွေးမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်ဒီဟာလေး select ကိုတစ်ချက်နှိပ်ပေးလိုက်ပါပြီးတော့ကျွန်တော်ဒီအောက်နားလေးမှာရှိတဲ့ဒီဟာလေးပေါ့နော် ဒီဟာလေးပေါ့နော် let's start ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပေးလိုက်ပါကျွန်တော်ပြန်တက်နေကျွန်တော်လေးပြန်ပိတ်ချပေးလိုက်နော်ဟုတ်ကဲ့ဒီမှာဆိုလို့ရှိရင်တော့ကျွန်တော်ဒီအပေါ်မှာဒီမှာ place of weight ဆိုတဲ့ဟာလေးပေါ့နော်ဒီမှာနည်းနည်းကြာပါလိမ့်မယ်เนาะအဲ့ဒါလေးကိုအချိန်ခဏပေးပြီးတော့ဆောင်းလိုက်ပါเนาะကျွန်တော်တော့ဒီကြာနေမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီဗီဒီယိုရှိမှာဆိုလို့ကျွန်တော်ဗီဒီယိုလေးကိုနည်းနည်းဖြတ်ပေးလိုက်မယ်เนาะဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ခုလိုပေါ်လာပါလိမ့်မယ်เนาะဒါဆိုလို့ရှိရင်ကျွန်တော်တို့ဒီလိုမျိုးပေါ်လာတဲ့ဟာလေးကိုကျွန်တော်တို့မျက်စိကျွန်တော်မျက်စိကို85%လောက်မှိတ်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်เนาะကျွန်တော်တို့အစောနာကပြောင်းထားတဲ့ပုံလေးပေါ်လာပါလိမ့်မယ်เนาะဒီတိုင်းကြည့်လို့ရှိရင်တော့မှတော်တော်ပေါ်ပါရเนาะဒါဆိုလို့ရှိရင်မျက်စိကို85%လောက်
မိတ်ပြီးတော့ကြည်ပါဒါဆိုလို့ရှိရင်တော့ပုံနေတာကိုတွေ့ရပါလိမ့်မယ်ပြီးတော့အဲ့ဒီအခုကျွန်တော်ရထားတဲ့ပုံကိုဘယ်လို download ဆွဲရမလဲဆိုလို့ရှိရင်တော့ဒီနားလေးပေါ့နော်ဒီနားလေးကိုတစ်ချက်ဝင်ပြီးတော့ download ဆွဲလိုက်ပါဟုတ်ကဲ့ဒါဆိုလို့ရှိရင်တော့အခုကျွန်တော်တို့gallery ထဲကိုဝင်သွားပြီပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တစ်ချက်သွားကြည့်ရအောင် gallery ထဲကိုဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်ဒီလဲဟာနှစ်ခုပြမှာပါဖြတ်ပေးလိုက်အောင်မယ်နော်ဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်ဒီမှာဒီပုံလေးကိုကျွန်တော်လှုပ်ထားပါဘောနော်ဒီပုံလေးကိုလှုပ်ထားတာဒီဟာလေးရတယ်ပေါ့နော်ဒါဆိုလို့ရှိရင်တော်တော်လေးကြည့်လို့အဆင်ပြေတယ်လို့ပြောမှာပေါ့နော်ဒီလိုလေးရှိလိုက်ပါဒါလေးကိုမျက်စိကျွန်တော်မျက်စိကို85ရာခိုင်နှုန်းလောက်မှီပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်သို့မဟုတ်ကျွန်တော်တို့ဒီလိုမျိုးအဝေးကနေကြည့်လို့ရှိရင်တော်တော်လေးသိတာပါရဲ့เนาะဟုတ်ကဲ့ဒီ show လေးကအခုလိုမျိုးကျွန်တော်တို့ရဲ့ဓာတ်ပုံတွေကို background မှာဘယ်လိုလုပ်အကွဲပုံထင်နေရဘယ်လိုလုပ်ရမလဲဆိုတဲ့ဟာလေးကိုကျွန်တော်မျှဝေပေးတာပဲဖြစ်ပါတယ်အားလုံးအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်เนาะဟုတ်ကဲ့ကျွန်တော်ဗီဒီယိုကအခုလိုအစနဲ့အဆုံးထိကြည့်ပေးတော့အများကြီးကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကိုသဘောကျတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel လေးကို like နဲ့ subscribe လေးလုပ်ပေးတော့ချက်ဖို့တောင်းဆိုချင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြအောင်မယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ